Afghanistan Nangandoama, senior to the Zwata Semuja, senior ne shane at Puja Muris, Samabia Pibogabe, Ludia Jotti Songare, Lutang, and she to regard Piovare. Nangan Levine, shame out by Binerima, Tonga Zah, senior to the Zwata Kabe, NJ and Yabia Tigai Piasi Gabiro, Lampe Sumuri Pibogabare, senior ne shane at Puja Muri Pibogabe, Kese Lotariha, the Bawa Pit and Jurigo Toya Nibodra, a Kerinate in Sine Yavare. We learn country, newest time ပြည်နယ်မှာသေဆုံးမှုတွေအများပြဖြစ်ပေါ်ခဲ့ပြီးကျေးရွာတရားတွေမှာလည်းအနည်းဆုံးလူ9000လောက်သေဆုံးခဲ့တယ်လို့သဘာဝဘေးအန္တရာယ်စီမံခန့်ခွဲဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကAFPကိုပြောပါရယ်။ပတ်မာတက်ခိုင်ကကျေးရွာနေရာလုံးမှာစီးနင်းတွေရှိနေပြိုကျမှုတွေဖြစ်ပေါ်ခဲ့ပြီးကျေးရွာတစ်ခုကနေလူသေအလောင်း90ကိုပြန်လည်တွေ့ရှိခဲ့ပြီးတော့အခြားကျေးရွာမှာတော့ကယ်ဆယ်ရေးလုပ်သ
ကျွန်တော်ကောင်ရရပေါင်းများစွာတေဆုံးခဲ့တယ်လို့လဲသိရပါတယ်။ရာသီဥတုဆိုရမှုနဲ့စီးနှင်းထူထပ်စွာကြဆင်းမှုတို့ကြောင့်ကဲဆဲလောက်သားတွေဟာဝေးလံခေါင်းတည်တဲ့ဒေသတွေကိုတွားရောက်နိုင်မှုအတွက်အခက်အခဲတွေရှိနေပြီးတေဆုံးသူရေးကြဟာလဲတိတိတတ်တော်ပုံမှန်များပြလာနိုင်နေဆိုတဲ့ဆွေးမှုတွေလဲမြင့်တက်လာခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်။နိုင်ငံရှေ့မြောက်ပိုင်းမှာရှိတဲ့ဘာဒက်ရှ
သူတို့ကိုကဲတင်နိုင်မှုကြိုးပမ်းနေတယ်လို့လည်းပြောပါရယ်အာဖဂန်မြောက်ပိုင်းမှာရှိတဲ့ဆရီပူပြည်နယ်ဘောခက်ခရိုင်မှာလည်းစီးနှင်းပြိုကျမှုကြောင့်လူငေါင်းတေဆုံးပြီးအနည်းဆုံးလူခုနှစ်ဆယ်လောက်ဟာစီးနှင်းနေအောင်မှာပိတ်မိနေတယ်လို့သိရပါရယ်